လာလီဇော်ပါဒီကနေ့စက်တင်ဘာလ15ရက်နေ့နဝင်စရာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်မအင်မြတ်ခိုင်ကတင်ဆက်ပေးသွားမှာပါဒီကနေ့တင်ဆက်ပေးသွားမယ့်သတင်းတွေကတော့စစ်တွေမြို့ပေါ်မှာအမျိုးသားတယောက်တနက်နဲ့ပြစ်ခတ်ခံလိုက်ရလို့ပွေရှင်ပြီးတည်ဆုံသွားတဲ့သတင်းမြောက်ဦးမြို့သစ်စီမံကိန်းဟာလက်ရှိစစ်ကောင်စီလက်ထက်မှာတော့မရေမယားဖြစ်နေရပြီလို့ဒေသခံတွေကပြောကြားတဲ့သတင်းကျောက်တော်ဒေသခံတွေကိုတပတ်အတွင်းဘုံခိုခြင်းအပီစီထူထားကြဖို့ဘကတတော်အေအေကအကြောင်းကြားခိုင်းလိုက်တဲ့ဆိုတဲ့သတင်းတွေအပါအဝင်ထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဘကိုင်းပြည်နယ်စစ်တွေမြို့ပေါ်မှာအမျိုးသားတယောက်ဒီကနေ့တနက်နဲ့ပြစ်ခတ်ခံရပြီးပွေရှင်ပြီးတည်ဆုံသွားတယ်လို့သိရပါတယ်။ဒီကနေ့စက်တင်ဘာလ15ရက်နေ့မွန်းလေ12နာရီကျော်လောက်မှာစစ်တွေမြို့ကြောင်ကြီးလမ်းရပ်ကွက်ဘော်ဒီလမ်းမှာရှိတဲ့ဆက်သွေးရေးယုံနာကကွမ်းရဆိုင်တဆိုင်ရဲ့အရှိမပြစ်ခတ်ခံလိုက်ရတာဖြစ်တယ်လို့အဲ့ဒီနားမှာနေထိုင်တဲ့သူတယောက်ကပြောပါတယ်။အုပ်စုလိုက်ဆိုင်ကစီးပြီးတော့တနက်နဲ့လာရောက်ပြစ်ခတ်ခဲ့တာဖြစ်တယ်လို့ဆိုပါရယ်။တေဆုံးသူဟာဦးကောင်းပွင့်ထက်တရားနဲ့ပွေရှင်ပြီးတေဆုံးခဲ့ရတာပါ။နောက်ဆုံးရရှိထားတဲ့သတင်းတွေအရတနက်နဲ့ပြစ်ခတ်ခံရသူကတော့ဒေါ်စောမြရာဇာလင်းဦးဆောင်တဲ့ရခိုင်ပြည်လွတ်မြောက်ရေးပါတီ ALP ကတရင်မုံအစင်းရှိတဲ့ဘုံမုံခိုင်စိုးလင်းဖြစ်တယ်လို့သိရပါရယ်ရှင်။စစ်တွေမျိုးပေါ်မှာအခုလိုမျိုးနေကင်းကြောင်တောင်တနက်နဲ့ပြစ်ခတ်ခံရမှုဖြစ်စဉ်ကြောင့်မျိုးနေလူထုအကြစိုးရိမ်မှုမြင့်တက်နေတယ်လို့လည်းသိရပါရယ်။မြောက်ဦးမြို့ပေါ်မှာလူနေထူထပ်လာလို့အရင်အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD အစိုးရလက်ထက်ကစီစဉ်ခဲ့တဲ့မြို့သစ်စီမံကိန်းဟာလက်ရှိစစ်ကောင်စီလက်ထက်မှာတော့မရေမယားဖြစ်နေပြီလို့ဒေသခံတွေကပြောကြပါရယ်။ရှေးဟောင်းအမွေအနှစ်တွေရှိတဲ့နေရာအထိအိမ်တွေတိုးရှင်းနေထိုင်လာတာကိုရှော့ရှားဖို့ဆိုတဲ့ရည်ရွယ်ချက်နဲ့ NLD အစိုးရလက်ထက်ကမြောက်ဦးမြို့သစ်စီမံကိန်းကိုအကောင့်ထွေဖော်ဖို့စီစဉ်ခဲ့တာဖြစ်ပါရယ်။ထမရိုက်ရက်ကွက်ကစစ်တွေရန်ကုန်ကာလန်အနေမော်ရီဂန်ရွာနဲ့အုတ်ဖို့ကန်ရွာတို့ကလေသမာ65ရောက်ပိုင်ဆိုင်တဲ့လေအေကာပေါင်း400ကျော်မှအဲ့ဒီမြို့သစ်စီမံကိန်းအကောင့်ထေဖော်ဖို့ NLD အစိုးရကစီစဉ်ခဲ့တာပါအဲ့ဒီမြို့သစ်စီမံကိန်းအကောင့်ထေဖော်ရမှာမြောက်ဦးမြို့ကို UNESCO စီရင်ဝင်နိုင်ဖို့နဲ့ရှေးဟောင်းဖျားပထိုးစီတီတွေနဲ့မလက်ကန်တဲ့နေရာတွေကကျူးကျော်အင်တွေကိုပါဖျက်ရှားနိုင်မယ်လို့ဒေသခံတွေကပြောပါရယ်ကျောက်တော်မြို့ကဒေသခံပြည်သူတွေကိုတပတ်အတွင်းပုံခုခြင်းအပီစီထူထားကြဖို့သက်ဆိုင်ရာကြေးဝအုပ်ချုပ်ရေးမှုတွေကနေတဆင့်ရခိုင်တပ်တော် AA ကအကြောင်းကြားခိုင်းလိုက်တယ်လို့သိရပါတယ်။ပြီးခဲ့တဲ့စက်တင်ဘာလ17ရက်နေ့ကရှောင်းတူ၊ရွမ်မညိုတောင်၊ခမောင်တော်၊မေရက်ပြင်၊ပန်ဖေးရှောင်း၊ဝါတောင်၊ကန်ဆောက်၊ဥံပတီ၊လမ်းပိုက်ခွင်၊တန်ပြင်စတဲ့ကြေးဝတွေမှာတပတ်အတွင်းပုံခုခြင်းတွေကိုအပီစီထူထားကြဖို့အသိပေးပြောကြားလာတာဖြစ်တယ်လို့ဒေသခံတယောက်ကပြောပါရယ်။ကျောက်တော်အခြေစိုက်စစ်ကောင်စီတပ်939ကမရ36စကခကိုစတဲ့တရင်တွေကလည်းဒေသခံပြည်သူတွေကုတန်းသွားလာရေးကိုအရင်ကထက်စစ်စီရေးတွေတင်းကျပ်လာနေတယ်လို့သိရပါတယ်။စစ်ကောင်စီတပ်ကအခုလိုလှုပ်လာနေတဲ့အတွက်ကြောက်တော်မျိုးနဲ့အထွေမှာအခြေအနေတွေမငြိမ်မသက်ဖြစ်နေတာမို့တိုက်ပွဲတွေပြန်ဖြစ်လာနိုင်တယ်လို့နိုင်ငံရေးလီလာသုံးသက်သူတွေကဆိုပါတယ်။ဘုခုချင်းတူခိုင်းတဲ့ကိစ္စနဲ့ပတ်သက်ပြီးရခိုင်တပ်တော် AA ပြောခွင့်ရသူဦးခိုင်သူခါကိုနရင်းစရာကဆက်သွေးမေးမြန်းနေစေဖြစ်ပါတယ်။လက်ရှိမှာတော့စစ်ကောင်စီတပ်ကဒေသခံတွေကိုတင်းတင်းကြပ်ကြပ်စစ်ဆေးနေတာဒေသအတွင်းစားနေရိတ်ကတည်ယူပို့ဆောင်နေတာတွေကိုကန့်သတ်တာ AA တပ်စခန်းရှိတဲ့နေရာတွေကိုဒရုန်းတွေနဲ့ကင်းထောက်စုံစမ်းနေတာတွေကိုလှုံ့ဆော်နေတယ်လို့ဒေသခံတွေကဆိုပါတယ်ရှင်စစ်တွေကိုစားပြူအလှမဲ့စောမြဲအေခိုင်ဟာစက်တင်ဘာလ14ရက်နေ့မနေ့ကကျင်းပခဲ့တဲ့မြန်မာမေဆက်ကြဝလာပြိုင်ပွဲ Miss Universe မြန်မာ2023ခုနှစ်ရဲ့ Miss Popular Choice ကိုဆုခုရရှိခဲ့တယ်လို့သိရပါတယ်အဲဒီစုကို Vigo Live Application က online voting စနစ်နဲ့ရွေးချယ်ခဲ့တာဖြစ်ပါတယ်။အဲဒီပြိုင်ပွဲမှာမြန်မာနိုင်ငံဒေသအသီးသီးကအလှမဲ32ယောက်ပါဝင်ရှင်ပြိုင်ခဲ့တာပါ။အသက်23နှစ်အရွယ်ရှိပြီဖြစ်တဲ့ရခိုင်အလှမဲစောမြဲဤခိုင်ဟာစစ်တွေမျိုးစားတွေဖြစ်ပြီးတော့2023ခုနှစ်စစ်တွေမေဆက်ကြဝလာ Therapy စုကိုရရှိထားသူလည်းဖြစ်ပါတယ်။ဆက်လက်ပြီးပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ပဲခူးတိုင်းညောင်လေးပင်မြို့နယ်မုံမြို့နယ်အထက်တရင်အမျိုးသားအစည်းအရုံး KNU အုပ်ချုပ်ရေးနေမြေအတွင်းကရွာပေါင်း6ရွာအပေါ်ကိုစက်တင်ဘာလ14ရက်နေ့မနေ့ကစက်ကောင်စီတပ်ကလေကြောင်းကနေတိုက်ခိုက်ခဲ့လို့ဒေသခံ 9,000 ကျော်ထွက်ပြေးနေကြရပါတယ်။မနေ့ကစက်တင်ဘာလ14ရက်နေ့မနက်စင်နာရီခွဲကျော်မှာရဟရင်တုံစီနဲ့73ကြိမ်လာရောက်ပြစ်ခတ်တိုက်ခိုက်ခဲ့တာဖြစ်တယ်လို့ KNU ဘခူးကစက်တင်ဘာလ15ရက်နေ့ဒီကနေ့မနေ့ပိုင်းမှာထုတ်ပြန်ထားတာပါ။ဟော်ခိုကော YG စင်ပလေလူအရွာမေတလင်းနဲ့ထွားနေကုန်စတဲ့ရွာပေါင်း6ရွာကလူပေါင်း 9,000 ကျော်တို့ဟာနေရဆွန့်ခွာပြီးဘေးလွတ်ရွာကိုထွက်ပြေးတိမ်းရှောင်နေကြရတာဖြစ်တယ်လို့ထုတ်ပြန်ကြမှာဖော်ပြထားပါတယ်။လေကြောင်းကနေတိုက်ခိုက်ခံရပြီးတဲ့နောက်မြေပြင်ကစစ်ကောင်စီတပ်တွေဟာဟော်ခိုကောမေတလင်းနဲ့စ
simply jiwari atema tetsuin ni thai ni ja de lo ti ya ba re si be shang ywa da 9000 jaw do atwa sa ne ye khan sewa ne niya thai khen amo aka sa de aye bo lu da shin sa na thauk thaw mu sa ya aku nyi re lo at ni de lo le knu ga phop ya tha ba re russia ye pin le ne ye de o su shi ya crimea de da sevastopol second myo go ukraine ga dong ji twin ne pye khat tai khat ya ma ရဲတပ်တင်ပေါ်ခြင်းမီလောင်ပြီးရုရှားတပ်သား24ယောက်တန်ရာရရှိခဲ့တယ်လို့သိရပါတယ်။ရုရှားတို့ခံထားတဲ့ Sevastopol မြို့တော်ဝန်မီခေးရာဘော့ဂျာယက်ကရုရှားပင်လယ်နဲ့ရဲတပ်အုပ်စုစခန်းရှာရာစခန်းကိုယူကရိန်းကပစ်ခတ်လိုက်တဲ့ဒုံးကျည်ထိမှန်ပြီးနောက်မီလောင်မှုဖြစ်ပွားကရုရှားတပ်သား24ယောက်တန်ရာရရှိခဲ့တယ်လို့ပြောကြားခဲ့ပါတယ်။တပြိုင်တည်းထဲမှာပဲရုရှားတို့ရဲ့ drone တွေကဒန်နျူမြစ်ပေါ်မှာရှိတဲ့ယူကရိန်းတို့ရဲ့ကောက်ပေးသီးနှံတင်ပို့ရာ Izmir စခန်းကိုတိုက်ခိုက်ခဲ့တယ်လို့ရာဘော့ဂျာယက်ကပြောကြားထားပါတယ်။အိုဒီစာတေတာအုပ်ချုပ်ရေးမှုအိုလက်စကီဘာကရုရှားတို့ရဲ့ drone တိုက်ခိုက်ခဲ့လို့လူ6ယောက်ဒဏ်ရာရရှိပြီးစိတ်ကန်းအဆောက်အုံတွေကိုထိမှန်ပျက်စီးခဲ့တယ်လို့ဆိုပါတယ်။ရုရှားတို့ရဲ့ Sevastopol second မြို့တော်ဝန်ရာဘော့ဂျာယက်ကယူကရိန်းတုံးကြီးပြစ်ခတ်ခံရပြီးနောက်မီးလောင်နေတဲ့နေရာစီကိုအရေးပေါ်ကိစ္စရေးအဖွဲ့တွေရောက်နေတယ်လို့အရက်ဖက်အဆောက်အုံတွေထိခိုက်တာမရှိဘူးလို့ပြောပါတယ်။ပင်လယ်နဲ့ရေတပ်တင်ပေါ်ခြင်းကတော့မီးလောင်နေပြီးမီးလောင်ခံထားရတဲ့တင်ပေါ်တစီကနေမိခိုးလုံးတွေထန်နေတဲ့ဓပုံကိုမြို့တော်ဝန်ရာဘော့ဂျာယက်ကသူ့ရဲ့ Telegram Channel မှာဖော်ပြထားပါတယ်။နမီဆီယာသတင်းဌာနရဲ့နေစဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေ့တွေမှာလည်းထူးခြားတဲ့သတင်းတွေကိုဆက်လက်ပြီးတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျမတို့နမီဆီယာသတင်းဌာနကထုတ်လွှင့်တဲ့သတင်းတွေကို www.namisia.com မှာဝင်ရောက်ကြည့်ရှုနိုင်တယ်လို့Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။နမိတ်စရာရုပ်တံကိုကြည့်ရှုပေးခဲ့ကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။အားလုံးကျန်းမာရှင်လန်းကြပါစေရှင်။